အချိန်မရွေးအသက်သေးဆုံးနိုင်တဲ့လူဦးတော်လှန်ရေးတိုက်ပွဲတွေအတွက်မှာအချစ်ကိုရှာဖွေတွေ့ရှိသွားသူတွေလည်းများစွာရှိပါတယ်။တချို့တော်လှန်ရေးကာလအတွင်းမှာပဲပေါင်းဖက်လိုက်ရတဲ့ချစ်သူဇုံသွဲတွေများစွာရှိသလိုတချို့လည်းပေါင်းဖက်ဆုံစည်းခွင့်မရလိုက်ပဲတော်လှန်ရေးရဲ့လမ်းခုလက်မှာပဲသေကွဲကွက်ကွက်ရသူတွေလည်းရှိခဲ့ပါတယ်။အဲဒါလို့နှွေဦးနှောင်ကျိုးရစ်ပတ်ခဲ့ပေမဲ့ပေါင်းဖက်ခွင့်မရလိုက်ပဲသေကွဲကွက်ကွက်ရတဲ့တော်လှန်ရေးရဲဘော်တွေထဲမှာရဲဘော်လာရောင်လည်းအပါဝင်ပါတကယ်တော့ရဲဘော်လာရောင်နဲ့ထောက်ပို့တတသူ့ချစ်သူကောင်မလေးတို့တွေ့ဆုံမှုဟာအချိန်အခါကောင်းတော့မဟုတ်ခဲ့ပါဘူး။သူကတော့မြန်မာပြည်ဒေါ်လာရင်းပြီးရောအဲလိုတစ်ခုလုံးပေါ့။တော့ဒီအခုလုံနေတဲ့တစ်ခွေလုံးအကုန်လုံးကာစီငါမျိုးပေါ့လေ။ကာစီငါပြီးတော့လူတဲ့မိန်းမယူပြီးသူ့ကောင်မလေးကခေါ်လာမယ်ပေါ့။နိုင်ငံလုံးပတ်သွားမယ်ပေါ့။ကဲကြမယ်ပေါ့။အဲလိုမျိုးတော့ခဏခဏပြောတာပဲ။ရှေဘုံမြို့နယ်ဒေတာဇွန်ဒေါ်လာရင်းတပ်ဖွဲ့ဖြစ်တဲ့ဘာမာရန်ဂျာတပ်ဖွဲ့ဝင်ရဲဘော်လာရောင်လို့ခေါ်တဲ့ကိုအောင်ရခန့်ကမကြဆုံးခင်သူ့ချစ်သူကောင်မလေးနဲ့ပတ်သက်လို့အမြဲပြောလို့ရှိတဲ့အကြောင်းကိုတပ်ဖွဲ့ခေါင်းဆောင်ဖြစ်တဲ့ကိုအီဒီပြောပြသွားတာပါအသက်31နှစ်ရှိပြီဖြစ်တဲ့ရဲဘော်လာရောင်နဲ့သူ့ရဲ့ချစ်သူကောင်မလေးဟာဒီနွေဦးတော်လည်းကာလအတွင်းမှာပဲတွေ့ဆုံချစ်ခဲ့ကြတာတစ်နှစ်ကျော်ရှိသွားပါပြီဘလောက်ပဲတိတ်ချစ်ကြတဲ့တော်လန်ချစ်သူတွေဖြစ်ကြပါစေကန်ဇက်ဆရာရဲ့လက်ကွပ်တွေကြားမှာဩဂတ်16ရက်ကတခုတော်စေုပ်စုကိုတိုက်ခိုက်ဖို့မိုင်းပြင်ဆင်နေစဉ်အတွင်းမိုးရွာနေတာကြောင့်မိုးရေဝင်ပြီးကိုအောင်ရက်ခန့်မိုင်းမတော်စစာပေါက်ကွဲကြာဆုံးခဲ့ရပါတယ်။ငါလန့်ခေါ်ရင်မျိုးမိုင်းစင်းလို့ပြီးရယူခဲ့။အဲ့လိုပြောပြီးကျွန်တော်ကရှစ်တက်ပြီးတော့အဲ့မှာသွားပြီးတော့ထောင်ရင်းနဲ့သူတို့တက်လာတဲ့အဲ့မှာပစ်တာပေါ့ဗျာပစ်ခတ်မှုထိတွေ့မှုပစ်တာပေါ့။အဲ့မှာကျွန်တော်ကရှေ့မှာဖြစ်ပြီးတော့နောက်ပြန်ဆုတ်လာတဲ့အချိန်ကိုဖုံးအောင်ဝင်လာတာပေါ့။ဒီဖွယ်တွေကဗမာရင်းညာဖွယ်တွေကတယောက်မိုင်းအက်ဆီဒန့်ထိလို့တယ်မိုင်းအက်ဆီဒန့်ဖြစ်လို့တယ်ဆိုပြီးဖုံးအောင်ဝင်လာတယ်။ဝင်လာတော့ကျွန်တော်ကတော့ဘာသူမှငါမှမထောက်နိုင်ဘူးဘယ်လိုမှဖြစ်တော့မဟုတ်တော့ဘူးညီမလို့အားလေအဲ့ရလန့်ခေါ်လို့တဲ့ဒီကဆေးဆေးရဆေးမှုပေါ့ဗျာသူကသွားမှမလို့တဲ့ဘယ်သွားမှတော့မသိလို့တဲ့ဟုတ်ပြီဟုတ်ပြီလို့အဲ့ဒါဆိုရင်ကျုပ်နှက်ဆက်မေးလောက်မယ်ဆိုပြီးတော့ဖုန်းပြန်ဆက်မေးတဲ့အချိန်ကြီးကတော့ဟုတ်တယ်တဲ့လိုက်အောင်ဖြစ်သွားတာတဲ့အားအဲ့ဆိုရင်အချိန်ကြီးကဘယ်လိုတော့ဘယ်လိုမေးလိုက်တော့မရတော့ဘူးတဲ့ခါပြတ်သွားတာပေါ့ကျသွားပြီတဲ့ပွေချင်းပြီလေတဲ့ဟောဗျာလို့အဲ့လိုမျိုးဖြစ်ပြီးတော့ပြန်ပြီးတော့ဘယ်သူမှကိုမမီလိုက်ပါဘူးချက်ချင်းကိုဟိုကလုတ်တာပေါ့ကိုကြီးမိကြသွားတဲ့ပုံမျိုးကနောက်ကမိုင်းထောင်ရင်းနဲ့အက်ဆီဒန့်ဖြစ်သွားပေါ့ဒေတာတွန်းကိုထုကိုထားတပ်ဖွဲ့ဖြစ်တဲ့အလျောက်တော်ဝင်ဒီကိုစီတတ်မှတ်ထားကြပေမဲ့ရဲဘော်လာရောင်ကတော့တွတ်တွတ်လက်လက်ရှိတာကြောင့်မိုင်းထုတ်လို့ရေးအပြင်တိုက်ခိုက်ရေးပိုင်းမှာပါဥဆောင်နိုင်သူဖြစ်ပါတယ်ရဲဘော်လာရောင်ဟာတိုက်ခိုက်ရေးမှာဖြတ်ထုတ်ညံကောင်းသူတို့ဖြစ်တာကြောင့်သူတို့တပ်ဖွဲ့အတွက်ရောမျိုးတော်နိုင်ရေးအတွက်ပါကြီးမားတဲ့ဆုံးရှုံးမှုတစ်ခုဖြစ်တယ်လို့ဆိုပါတယ်တိုက်ခိုက်ရေးမှာတော့သူတော်တော်ကျွမ်းကျင်တယ်ပေါ့ဗျာဖြတ်တယ်လက်တယ်လည်းလေးဘယ်လိုတော့ဖြတ်ထုတ်ညံကောင်းတယ်ပေါ့အဲ့ကြတော့ကျွန်တော်နဲ့သူနဲ့နောက်တယောက်ရှိသေးတယ်အဲ့သူတို့ကျွန်တော်တိုက်ပွဲပွားရင်သူတို့ပဲအများဆုံးထိတ်ကနေကျွန်တော်နဲ့အတူတူတွေ့လောက်တာပေါ့ကျွန်တော်ညံကောင်းတော့မျော်မြင်ရှိတာပေါ့ဗျာစစ်ကြောင်းဘယ်ကိုဘယ်လိုသွားနိုင်လဲပေါ့အဲ့ဒါတို့သူချက်ချင်းကမန်းနိုင်တယ်ကမန်းနိုင်ပြီးတော့ဒီနေရာနေဘယ်လိုပြက်ပြီးတော့စစ်ကြောင်းရဲ့အားနဲ့ချက်ကိုဒီနေရာမှာရှိတယ်ပေါ့အဲ့ညာကိုအောင်မရရအောင်တိုက်ရင်ပေါ့ဒီမှာစစ်ကြောင်းကြီးတော့ကျွန်တော်တို့မနိုင်ဘူးလေနောက်ချန်နဲ့အဲ့ကင်းမုံတွေတို့ဒီကြောင်အားနေချက်ကိုသူချက်ချင်းရှာနိုင်တယ်ချက်ချင်းတန့်ပြီးတော့တွေးခေါ်နိုင်တယ်ပေါ့ဗျအဲ့လိုမျိုးအဲ့လိုမျိုးကြောင့်မို့ကျွန်တော်လည်းသူ့ကိုတက်ခိုက်ရေးကောင်းဆောင်နေရာပေးထားတာပေါ့ရဲဘော်လာရန်ဟာသူ့ရဲ့မိဘနှစ်ပါးလုံးသူငယ်စဉ်ကတည်းကဆုံးပါသွားတာကြောင့်မိသားစုမှာငယ်ဆုံးဖြစ်ပေမဲ့လော့ဂရန်ရဲ့ရိုက်ပုတ်မှုအောက်မှာအလုပ်ပေါင်းစုံကိုလုပ်ကံရင်ဘဝကိုကြိုးစားရှောင်လန်းနေတဲ့လူငယ်သူဖြစ်ပါတယ်မိဘနှစ်ပါးလုံးမရှိတော့တာကြောင့်ငယ်ဆုံးဖြစ်ပေမဲ့စိတ်ကျမ်းမာရေးမကောင်းတဲ့အမဖြစ်သူအပါဝင်သူ့ရဲ့အကူအမတွေကိုလုပ်ကံရှာဝေကျွေးမွေးနေသူတယောက်လည်းဖြစ်ပါတယ်သူကတော့ဆယ်လန်းကြပြီးတော့ဖားကန့်အဲကျောက်စင်းတူးရစီပေါ့အဲ့မှာသူတော်တော်ကြောင်လုပ်တယ်အဲ့နောက်ကိုသူအဲ့ရနေပြန်လာပြီးတော့ဒီဟိုပါပေါ့ရွှေရင်းရွှေမော်တွေပဲရွှေရင်းတူးတဲ့နေရာမှာအဲ့ရနေရင်းနှီးရတာတော့သူရွှေရင်းကိုသူ့ကသူကိုပိုင်ထောင်းနေပေါ့သူ့ကသူတွင်းတွင်းထောင်ပြီးတော့သူ့ကသူညောစင်နေနဲ့သူကတွင်းမိုင်လောက်ပြီးတော့သူ့ကသူတူးသေးရပေါ့အဲ့နောက်မှသူအဲ့တယုတ်ပြည်ပတ်နဲ့ဆက်သွယ်ရပြီးတော့တယုတ်ပြည်ကိုလုပ်ငန်းထွက်လောက်တယ်တယုတ်ပြည်လုပ်ငန်းထွက်လောက်ပြီးတော့သူပြန်လာတယ်ပေါ့ပြန်လာပြီးတော့ဒီမှာသူလျှက်စစ်ပိုင်းပေါ့ဗျာဒီဝါရင်းပိုင်းပေါ့အဆောက်အဦတွေလျှက်စစ်ဆင်ရတဲ့နေရာအဲ့မှာတော်တော်ကြောင်လောက်လိုက်သေးတယ်အဲ့နောက်မှဒီအာနာသိမ့်ပြီးတော့မှသူဒီဒေါ်လာရေးတန်းဝင်လာတော့ပေါ့ဗျာသူ့မှာလိုချင်တာတစ်ခုရှိပါတယ်အဲ့ဒါကသူ့ကောင်မလေးနဲ့ဆက်တွေ့လို့ဖို့အတွက်ရော Facebook အသုံးပြုဖို့အတွက်ပါတပည့်ရဖုန်းတစ်လုံးလိုချင်နေတာပါသူ့ကိုင်းတဲ့ဖုန်းကပြတ်သွားတာကြောင့်ရဲဘော်တငယ်ချင်းတယောက်စီမှာသူ့ဆင်းကက်ကိုထည့်ထားပြီးလက်နက်ချီတုံးခဲ့ရပါတယ်ငွေသွက်ကျော်ပေးချပြတာကြောင့်ဩဂတ်18ရက်မှာသူ့လိုချင်တဲ့တပည့်ရဖုန်းလေးတစ်လုံးတေချာပေါက်ရရှိမှာဖြစ်ပေမဲ့
ောက်တဲ့16ရက်မှာရဲဘော်လာရောင်ကြာဆုံးခဲ့ရတာဖြစ်ပါတယ်ဟုတ်တယ်ဖုံးလူကျင်တာတူတူကျင်တာကနှုတ်တွဲဘရိုကဗမီဗမီနှုတ်တွဲဘရိုလူကျင်တာအဲ့ဒါကိုဟိုမှာဖုံးတစ်လုံးဆက်ကန့်ပေါ်ကပြန်ရောက်မဲ့လူစီကိုသူကငါးသိန်းခွဲနဲ့ပြန်ဝင်မဲ့ဆိုပြီးတော့ခု3သိန်းတော့ပြည့်ပြီးသွားပြီအဲ့နဲ့2သိန်းခွဲမပြရသေးတော့ဖုံးကမရသေးတာပေါ့ဗျာအဲ့နေဖြစ်မနေကလူနဲ့အဲ့ဖုန်းဟွာလုတ်တဲ့ရောင်းမဲ့လူနဲ့တွေ့သေးတော့အေးမနေ့ကမင်းယူလိုက်တော့ကွာဒီနေ့တော့ဒီဖုန်းငယ်ရဒေတာတွေကိုကူးထားလာအောင်မနေ့ကငါယူလဲဆိုပြီးပြောလိုက်အဲ့ပြောပြီးတော့ချက်ချင်းတန့်ဖြစ်သွားတယ်ဗျအဲ့နေနောက်ရက်ကိုဒီဖုန်းရအောင်ပေါ့အဲ့တော့တောင်းရှားမသွားဘူးဗျာရဲဘော်လာရောင်းတဲ့ထောက်ဖို့ချစ်သူကောင်မလေးတို့ပေါင်းဖက်စုံစည်းခွင့်မရပါဘဲကျန်ရစ်တဲ့ချစ်သူကောင်မလေးကတော့နေဦးတော်လန်ရင်းနဲ့ဆက်လက်ပေါင်းစည်းပါဝင်နေစေဖြစ်ပါတယ်